ခုကျွန်တော်တို့လေ့လာနေတယ်ဒီ WordPress နော် Joomla, Drupal, Moodle ပေါ့စတဲ့ဒီ web service တွေပေါ့နော်အတိအကျပြောမယ်ဆိုရင်တော့ CMS ပေါ့ Content Management System CNS အဲ့ဒါတွေကကျွန်တော်တို့ကဒီ web service တွေဖြစ်တယ်ပေါ့နော် website နဲ့ဆိုင်တာတွေဖြစ်တယ်အဲ့ဒီဟာတွေစမ်းသပ်မယ်ဆိုရင်ကိုယ့်ရဲ့ computer web server ဖြစ်နေဖို့လိုတယ်ဟုတ်တယ်နော် web server ဖြစ်နေဖို့လိုတယ်ဆိုတော့တော်တစ်ခုကသူတို့ဒီသူ static ဒီ website တွေမကအောင်ပေါ့နော်ဟော dynamic website တွေလည်းဖြစ်တယ် dynamic website ဆိုတော့သူကဒီ data အသွင်းထုတ်တွေအတိုင်းပဲ website ကအများအားပြောင်းလဲနေတာအဲ့ဒါတော့အများအားပြောင်းလဲနေတာဖြစ်တဲ့အတွက် dynamic website လို့ခေါ်တာအဲ့အများအားပြောင်းလဲနေဖို့အတွက်ဘာတွေလိုတော့ဆိုတော့ကျွန်တော်တို့ကဒီ PHP ပေါ့နော် PHP programming web programming လိုတယ်ပြီးရင်သူက database ပေါ့ MySQL ပေါ့ MySQL SQL လို့ပြောထားတာပေါ့နော် MySQL database လို့တယ်နောက်ပြီးတော့ဒီ Perl programming လို့တယ်။နောက်အဲ့ဒီ service တွေအကုန်လုံးကိုထောက်ပံ့ပေးဖို့အတွက်အရေးကြီးဆုံးကတော့သူက web server ဖြစ်နေဖို့လိုတာပေါ့နော်။ web server မှာကျွန်တော်တို့ Apache web server ရှိဖို့လိုတယ်။အဲ့တော့ကျွန်တော်တို့ Apache web server ရဲ့အဲ့ဒီ MySQL database ရဲ့စားတဲ့နေရာတွေအားလုံးကျွန်တော်တို့ကအဲဒီနောက် PHP ရဲ့ဒါတွေတစ်ခုလုံးကိုတစ်ခုချင်းစီတည်တံ့ထည့်နေမယ်။ပြီးရင်အဲ့တခုချင်းစီကိုပြန်ပြီးတော့ချိတ်ဆက်မိအောင် config လုပ်ရမယ်ဆိုရင်အချိန်တွေပိုးကျတယ်ပေါ့နော်အဲ့ဒီတွေ့ကျွန်တော်တို့ဒီ Apache Flink နေပြီးတော့တပေါင်းနဲ့ထုတ်ထားတဲ့ software တစ်ခုရှိတယ်အဲ့ဒီ software ကဆိုတော့ဒီကို Linux ပေါ် run မယ်ဆိုရင် Linux အတွက် Windows ပေါ် run မယ်ဆိုရင်လည်း Windows အတွက်ဒီ MAC ပေါ် run မယ်ဆိုရင် MAC အတွက်ဆိုပြီးတော့တည်တံ့ရှိတယ်ပေါ့နော်ကိုအဲ့ဒီ software လေးကိုကျွန်တော်တို့အရင်ဆုံးစ run မယ်ကူဒီ service တော့အဲ့တော့ခွေထဲမှာ software ဆိုတဲ့အောက်မှာ HAMPP ဆိုပြီးရှိတယ်ဟုတ်ပြီနော်အဲ့တော့သူ့ကိုဘယ်သူကထုတ်တာတုန်းဆိုရင် Apache Flink company ကနေထုတ်တာနော်ဒီ H ဆိုတာဘာပြောရလဲဆိုတော့ cross platform ပေါ့ HD Windows လည်းဖြစ်နိုင်တယ် MAC လည်းဖြစ်နိုင်တယ်အဲနောက်ပြီးတော့ Linux လည်းဖြစ်နိုင်တယ်ပေါ့နော်အဲ့လို cross platform ကို H နဲ့ကိုစားပြုတ်တယ်โอเคဒီတော့အဲ့တပေါင်းလေးကိုပေါင်းပြီးထည့်တာဖြစ်တဲ့အတွက်သူတို့အချင်းချင်းချိတ်ဆက်ဖို့က configuration လုပ်ပြီးသားအကူအထက်လောက်ကြာမလို့တော်တော်လေးကိုလင်မြန်တော့တွေ့ရတယ်အဲ့တော့ကွန်ပျူတာမှာရင်တော့ HAMPP software လေးကိုအရင်ထည့်ပါဘောနော်အဲ့တော့တပည့်ကနေနေလိုက်ဘယ်မှာထားမလဲတဲ့အဲ့တော့ C အောက်မှာထားမယ်ဟုတ်ပြီအဲ့ဒီတော့ install နေပဲနော်ဒီ program ပါလေးပြည့်အောင်ဆောင်အောင်ဘောနော်တော့ဒီ HAMPP မှာဒီ h ကတော့ဒါ crop plus form ပေါ့နော် a ကတော့ကျွန်တော်တို့က apache web server m ကတော့ mysql database ပေါ့နော်ဟော p ကကျတော့ကျွန်တော် php programming နောက် p ကနှလုံးဖြစ်တယ်အဲ့ဒါနောက်ထပ် programming တစ်ခုပေါ့နော် perl programming ပေါ့နော်အဲ့တို့ကိုအဲတို့ကောက်တွေရှိရနေယူလိုက်ပြီးတော့ hampp ဆိုပြီးတော့ထွက်တယ်ပေါ့နော်ရရရှိရင်တို့ကဒီတာမန် OS တွေပေါ်မှာ desktop OS တွေပေါ်မှာဟိုမှာ Windows 7ပေါ့နော်ဟာမှာ Windows XP တို့စတဲ့ဆာဗာကြီးဖြစ်เสียမလို့ဘူးเนาะဆာဗာကြီးဖြစ်เสียမလို့အဲ့ဒီတွေပေါ်မှာပဲ web server ထိုင်လို့ရတယ် Microsoft အနေနဲ့ဆိုရင်တော့သူ့မှာ IIS ဆိုတဲ့ Internet Information Service ဆိုပြီးတော့ web server ပါပြီးသားပဲဟာမှာတို့သူ့အသုံးမယ်ဆိုရင်တို့က MySQL database လို့ပါလို့ပြန်ထက်ချိန်နေရမှာပေါ့နော်ကွာတော့ဒီ AMPP ကတော့ HAMPP ကတော့အဲ့ဒီထက်ချိတ်စရာမလိုဘူး။သွားတကားတဲ့အကုန်လုံးပေါင်းဆက်ပြီးတော့ configuration လုပ်ပြီးသားပဲ။နောက်ပြီးတော့ဒါ open source လည်းဖြစ်တယ်။နောက် freeware လည်းဖြစ်တဲ့အတွက်ကုန်ကျစရိတ်အရင်သက်သာတယ်။နောက်ပြီးတော့ Linux ကိုခြေပြုပြီးထုတ်ထားဖြစ်တဲ့အတွက် security ကပိုကောင်းတယ်ပေါ့နော်။နောက် freelancer တွေကလည်း open source သမားတွေကလည်းများတော့ကြတော့အဲ့ဒီပေါ်မှာပိုကောင်းအောင်ပြင်ဆင်ရင်းနဲ့ဒီခါလေးပတ်သက်နဲ့ပေးရောင်းတဲ့ commercial software တွေထက်ကိုပဲပို့ပြီးပြေစုံတဲ့ security ပိုကောင်းတယ်ပေါ့နော်ဒီညီမကဘာပေါ်မှာ web server ရဲ့ဒီ 90% ပေါ့နော် 90% လောက်ကဒီ linux server တွေကိုအသုံးများတယ်အဓိကတော့ဒီ apache web server ပေါ့နော် apache web server တော်လဲဟွာပဲ open source ပဲသူကလည်း open source ပဲအဲ့ဒါဆိုဒီလိုလေးတက်လာပြီအဲ့ဒါ shortcut ကိုတဲ့ desktop နဲ့ step menu မှာ shortcut ထားမှလားသူက yes ပေးတယ်ရန်နာခေါင်း
Should I proceed? Satwame, yes, and I call. Try the ramble of any dome, do I make your choice? No way, I made you ramble. Oh, that's it. Being return to continue name, I may. Oh, I continue name, eh? Or being a school name, no? A school name, eh? A strabaro, a ziscope, no? A ziscope. Let's do the channel, I may. Or as another one, Tijiba. Oh, the my ACNB visa video. Shockily polare. Kuna verima tagero. See them are ACNBB. Oh, my ACNBB. So we see our wing water. Oh, we know. Get out another one. ACNBB. So we'll go. Yeah, come down. My installer. Da. Omidababi.